မင်္ဂလာပါခင်ဗျာအခုတစ်ပတ်ရဲ့မြစည်းမ Editorial Talk အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကနောင်နောင်ပါအခုတစ်ပတ်မှာတော့ဆရာနာသိမ်းမှုနောက်ဆက်တွဲဒဏ်ခတ်ပိတ်ဆို့မှုတွေဖိအားတွေနဲ့ရင်ဆိုင်နေရပြီးအထီးကျန်နေတဲ့စစ်ကောင်စီအတွက်နိုင်ငံရဲထွက်ပေါက်ရှိရလားစစ်ရာဇဝတ်မှုတွေကျူးလွန်နေတဲ့စစ်တပ်ကိုအိန္ဒိယနိုင်ငံ ASEAN နဲ့နိုင်ငံတကာကဘယ်လိုမူဝါဒအပြောင်းအလဲတွေနဲ့ထိထိရောက်ရောက်အရေးယူမလဲစားတာတွေနဲ့ပတ်သက်ပြီးတော့သတင်းခန်းစီမံခန့်ခွဲမှုအက်ဒီတာဦးစိန်ဝင်းနဲ့အတူကျွန်တော်နောင်နောင်တော့ကဆွဲနွဲတင်ဆက်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဆရာဒီအာနာသိန်းစစ်တပ်ဟာတိုင်းပြည်အာနာကိုမတရားအတင်းအဓမ္မသိမ်းယူလိုက်တဲ့မင်းအောင်လှိုင်နဲ့စစ်တပ်ရဲ့အပေါင်းပါတစုဟာအခုချိန်မှာနိုင်ငံတကာရဲ့ဒဏ်ခတ်ပိတ်ဆို့မှုတွေနဲ့ရင်ဆိုင်နေရပါတယ်။အာဆီယံနိုင်ငံတို့ရဲ့ခွဲခြားနှိမ့်ချဆက်ဆံမှုတွေကိုခံနေကြရပါတယ်။တစ်ဖက်မှာတော့စစ်အုပ်စုဟာသူ့ကိုထောက်ခံတဲ့ရုရှားအုပ်စုတွေကိုအတင်းတိုးဝင်ပြီးတော့ဒီအထီးကျန်မှုတွေကိုပြန်ကူစားနေတာလည်းကျွန်တော်တို့တွေ့ရပါတယ်။အဲဒီရုရှားသမ္မတပူတင်နဲ့ခဏတာတွေ့ခွင့်ရပြီးမြန်မာပြည်ကိုပြန်လာတဲ့အချိန်မှာဥမျိုးနေတဲ့ပုံစံနဲ့ဒီအထီးကျန်မှုတွေကိုစစ်ကောင်စီကပြန်ကူစားခဲ့တာကျွန်တော်တို့တွေ့ရပါတယ်။ဆိုတော့ဒီစစ်ကောင်စီမင်းအောင်လှိုင်နဲ့အပေါင်းအပါတစုရဲ့ဒီအာဏာသိမ်းမှုနောက်ဆက်တွဲအထီးကျန်မှုတွေနဲ့ပတ်သက်ပြီးတော့ဆရာအရင်ဆုံးဆွဲနွေးပေးပါဦးခင်ဗျာ။မင်းအောင်လိုင်ကသူကအာဏာသိမ်းဖို့ကြံတဲ့အချိန်မှာနော်အာဏာသိမ်းပြီးတဲ့ကာလမှာသူမျှော်လင့်လာတာကထိုင်းနိုင်ငံမှာလို့ပေါ့နော်အာဏာသိမ်းတာ smooth ဖြစ်မယ်အဲ့ဒါသူ့ကိုလည်းနိုင်ငံငါရဲ့ထောက်ခံမှုတွေအရည်ဒီအတိုင်း message ရှိနေမယ်လို့အဲ့လိုထင်ခဲ့တယ်နော်ဒါပေမဲ့ဒါတွေကတော့သိပြီးသားပါဗျာဟိုပြည်တွင်းပြည်ပစန့်ကျင်မှုတွေကြုံရတယ်ပြည်တွင်းမှာဆိုတကယ်ကိုမှတစ်ခါမှဒီလောက်ပြင်းထန်တဲ့ဆန့်ကျင်မှုမျိုးမရှိခဲ့ဘူးပေါ့နော်ဒါနောက်လက်နက်ကင်ဒေါ်လာကြီးပေါ်ပေါက်လာခဲ့တယ်သူကဖိနှိပ်တဲ့အခါမှာလက်နက်ကင်ဒေါ်လာကြီးပေါ်ပေါက်လာခဲ့တယ်အလားတူပဲနိုင်ငံတကာမှာလည်းစွန့်ပစ်ခံဖြစ်လာခဲ့တယ်တိတာထင်ရှားတဲ့ဟာတော့ကုလသမဂ္ဂမှာမြန်မာနိုင်ငံကိုစားပြုနေရမရဘူးအလားတူပဲအာဆီယံမှာမြန်မာနိုင်ငံကိုစားပြုပြီးတော့အစည်းအဝေးတက်ချင်တာတော့တက်လို့မရဘူးသူဆိုရင်အစည်းအဝေးတက်ဖို့အချိန်ကြီးကြိုးစားတယ်နော်နောက်ဆုံးလက်လျှော့ပြီးတော့နေရတယ်အဲ့တော့အခုဆိုရင်အာဏာသိမ်းတာလ20ကျော်ပါနော်ဘာဖြစ်လဲစီးပွားရေးအတိုင်းပြည်စီးပွားရေးအလုံးမင်းဟိုပဲကြာစင်းနေစစ်ဘေးရှောင်ရတဲ့စစ်ဘေးဒုက္ခတွေပေါ့တသန်းခွင့်ဒီပါရှိလာပြီဆက်မျက်နှာပေါင်းတုံးနေပွင့်ထွက်လာပြီးတော့တိုင်းပြည်ရဲ့အနေအထားကမရေရာမတေချာမှုတွေကိုအများကြီးဖြစ်သွားပြီပြောရင်တော့ first state တဲ့ဝင်သွားပြီနော်ဒီဘက်မှာဒါကိုပြန်ပြီးတော့ damage control လုပ်ဖို့သူစ조사တယ်အဲ EAO တွေကိုဟိုငြိမ်းချမ်းရေးလုပ်မယ်ဆိုပြီးတော့အချိန်ချင်းခေါ်တယ်ဒါပေမဲ့သူ့ရဲ့အဲလုပ်ငန်းစဉ်ပေါ်ဘာလို့မှအယုံကြည်မရှိတော့မအောင်မြင်ဘူးပေါ့နော်နိုင်ငံတကာမှာလည်းအဲထွက်ပေါက်ပိတ်တယ်ဟာရှိတယ်ဒီလိုဒီပြောရရင်တော့ရှစ်ဖြစ်နေတဲ့ဟာကိုဟိုဂျက်ဖို့အတွက်သူက NUG CR page PDF ကလွှဲရင်ကျန်တိုင်းသားလက်နက်တွေကိုငင်းငိုင်းဆွေးနွေးမယ်ဆိုပြီးတော့သူကိုယ်တိုင်ခေါ်တယ်အပရာ20နှစ်နေမှာနော်အဲ့ဒီပြောရရင်တော့စစ်ကောင်စီကအာဏာသိမ်းပြီးနောက်ပိုင်းမှာအဲ့လိုမျိုးခေါ်တာ12ချိန်ဆွေးနွေးပွဲတွေတော့ဖြစ်တယ်တိတာထင်ရှားတဲ့ရလတ်မရှိခဲ့ဘူးသူ့ရဲ့ view ဟာကလည်းမမှန်အဓိကသူရဲ့စိတ်ဆန္ဒမမှန်တာပေါ့သူကတကယ်ငြင်းချမ်းကြီးဆိုတဲ့ဟာကိုသွားမယ်ဆိုတာထက်လက်တလောမှာစစ်ကိုသူ short charge နေတာသူတိုက်နေရတဲ့စစ်မျက်နှာကို short charge နေတော့ဗမာအုပ်စုတွေကတော်လန်တဲ့ဟာကိုဖိနှိပ်နှိပ်ကုပ်ဖို့အတွက်ကြံတိုင်းရင်းသားEO တွေနဲ့ ceasefire လုပ်လိုက်တဲ့သဘောပဲအဲ့ဒါကိုကြံတဲ့နိုင်ငံရေးဖွဲ့စည်းတဲ့တိုင်းသားလက်နက်ကိုင်အင်အားစုတွေကိုအီအိုအီအာအိုတွေကဒါကိုတိတဲ့အတွက်လူတို့အနေနဲ့နီးဖြူအားရလာဆွေးနွေးမှုလုပ်ပေမဲ့လည်းမာဖြူရအရမှာဒီလူတို့ရှိရနေပြီးတော့တကယ်တိုင်းသားတွေလိုလားတဲ့ကိုပိုင်ပြဋ္ဌာန်းခွင့်ကိုပိုင်အုပ်ချုပ်ခွင့်မရနိုင်ဘူးဆိုတာတိတဲ့အတွက်ဘာမှဆက်မဖြစ်လာဘူးလို့ပဲပြောလို့ရတယ်နော်နိုင်ငံတကာကလည်းအဲရှေ့ဆက်တိုးလာလို့မရဘူးသို့ပေမဲ့လည်းသူကလုံးဝထီးကျန်တာတော့မဟုတ်ဘူးမြန်မာပြည်ရဲ့အရေးအားစေအုပ်စုလည်းထောက်ခံမှုအပြေဝမရအထီးကျန်မှုအပြေဝမဖြစ်အန်ယူဂျီလည်းထောက်ခံမှုအပြေဝမရဆိုတဲ့အနေအထားမျိုးဆက်ပြီးတော့ရှိနေသေးတယ်အဲ့တော့
လမ်းဆောင်တန်းကွာအခြေအနေဒီမှာပဲစက်ကြံနေသေးတယ်လို့ပြောလို့ရပါတယ်ဗျာ။ Okay ပါဆရာ။ဆိုတော့အခုအချိန်မှာဒီအာဏာသိမ်းမှုနောက်ဆက်တွဲနိုင်ငံတကာရဲ့အရေးယူတန်ခတ်ပိတ်ဆို့မှုတွေ၊ထိအားတွေ၊စီးပွားရေးကြက်တင်မှုတွေနဲ့လက်နက်ကင်ခုခံတိုက်ခိုက်မှုမျိုးစုံအကြက်တွေကိုစစ်ကောင်စီဟာမျှော်မှန်းထားတာထက်ပိုကြုံနေရတဲ့အခါအများကသုံးသပ်နေကြသလိုပေါ့လေဆရာဒီမင်းအောင်လိုင်းအတွက်လာမယ့်2023ရွေးကောက်ပွဲဟာတခုတည်းသောနိုင်ငံရဲ့ထွက်ပေါက်ဖြစ်တယ်လို့သုံးသပ်ကြတာကြေကြေပြန့်ပြန့်သုံးသပ်တာရှိပါတယ်ဆိုတော့ဒီစစ်ကောင်စီမင်းအောင်လိုင်းအတွက်တကယ်ရောထွက်ပေါက်ရှိရလားသူ့ရဲ့ထွက်ပေါက်ကဘာဖြစ်နိုင်မလဲဆရာဒါနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးသုံးသပ်ပေးပါဦးခင်ဗျမင်းအောင်လိုင်းအတွက်နိုင်ငံရေးထွက်ပေါက်ဆိုတဲ့နေရာမှာနှစ်မျိုးရှိတယ်ဗျတစ်မျိုးကတော့သူ့ရဲ့အုပ်ချုပ်ခွင့်ကို legitimacy လို့ခေါ်တဲ့တရားဝင်မှုရသွားတာပေါ့နောက်တစ်မျိုးကတော့သူကအရှင်ကပ်အသက်မသေးပဲနဲ့နိုင်ငံကြီးရနေပြီးတော့တိတ်တဆိတ်နှုတ်ထွက်သွားတဲ့ဟာမျိုးဖြစ်အောင်နော်ဒါပေမဲ့သူ့ရဲ့ road map မင်းအောင်လိုင်းလို့ပြောမယ်မင်းအောင်လိုင်းရဲ့ road map နောက်ပြီးစစ်တပ်ရဲ့ဒီပမာစစ်တပ်ရဲ့290အတိုင်းမျိုးလူပွားဝနေတဲ့စစ်တပ်ရဲ့ DDG မှာလဲ road map ကတော့ဘာလဲဆိုတော့ရွေးကောက်ပွဲသွားမယ်ဒီရွေးကောက်ပွဲကနေပြီးတော့နိုင်ငံကအမြင်ကနေပြီးတော့ပြောင်းလာမယ်။ပြည်တွင်းမှာလည်းဟိုညောင်းပြီးတော့လက်တီ short သွားမယ်ဆိုတဲ့ဟာမျိုးပေါ့။အခုရွေးကောက်ပွဲမှာစစ်အုပ်စုကနေပြီးတော့နိုင်ပြောရင်တော့လွှမ်းမိုးနိုင်ဖို့နော်။အဲ့ဒါသူကအကုန်လုံးလိုက်ပြောင်းတယ်။ဟာ close peer စနစ်ဆိုတဲ့အချိုးကျကိုစားပြုမှုပေါ့။ပြောရလို့ရှိရင်ရွေးကောက်ပွဲဝင်ပြိုင်ခွင့်ရတဲ့လူတွေဝင်ပြိုင်တဲ့လူတွေအေးအဲ့ဒီဝင်ပြိုင်ခွင့်ရတယ်ဆိုတာလည်းစစ်တပ်နဲ့စစ်တပ်ရဲ့ proxy party တွေပေါ့သူတို့ ਨੇ အလင်းသင့်တဲ့ဒုတိအလင်းသင့်တဲ့နိုင်ငံရေးပါတီတွေကလွှမ်းမိုးသွားပြီးတော့ဆိုတဲ့ဟာနော်ဒါကဟိုကလည်းစိန်ခေါ်မှုရှိတယ်သူကိုယ်တိုင်တော့မှရွက်ကောက်ပွဲ2023ထဲမှာကျင်းပနိုင်ခွင့်ကျင်းပနိုင်ရှိမရှိဆိုတာမသိကြတာမျိုးဖြစ်လာတယ်ဟဲ့လားရုရှားနဲ့မီဒီယာတခုနဲ့တွေ့တဲ့နေရာမှာအဲ့ဒါကိုထုတ်ပြောလာခဲ့တယ်ဘာဖြစ်လို့လဲဆိုတော့တိုင်းပြည်ရဲ့နေရာတော်တော်များများမှာကုလသမဂ္ဂအစိုးရဆိုလို့ရှိရင်စကားစအနေနဲ့ထိန်းချုပ်နိုင်မှုအလုံးစုံထိန်းချုပ်နိုင်မှုက50ရာခိုင်နှုန်းတော့မရှိဘူးဆိုတဲ့အနေအထားဖြစ်တော့ရွေးကောက်ပွဲလိုဟာမျိုးကိုအောင်အောင်မြင်မြင်ကျင်းပနိုင်မှုဆိုတာမတိတာမရေရတဲ့အနေအထားနောက်ထပ်တစ်ခုနောက်ထပ်ထပ်ပေါက်ပေါ့ဗျာပြောရင်တော့ကြိုးစင်တက်ရတာမဟုတ်ဘဲနဲ့အရှင်တွက်လိုဟာမျိုးနိုင်ငံရေးအရညှိနှိုင်းပြီးတော့ထပ်ပေါက်ဆင်ပေးလိုက်တဲ့ဟာမျိုးဒါမျိုးကဖြစ်မလားအခုတတိတော့တွဲဆုံဆွေးနွေးမှုဆိုတဲ့ဟာသူနဲ့သူကလည်းတွဲဆုံဆွေးနွေးမှုဆိုတဲ့ဟာကိုလက်မခံထားသလိုစစ်အုပ်စုကိုစန့်ကျင်တဲ့အင်အားစုတွေအနေနဲ့ကလည်းတညီတညာလည်းလက်ခံထားခြင်းမရှိပါဘူးကျွန်တော်ထင်ပါတယ်အနေဆုံးရမင်းအွန်လိုင်းနဲ့တော့မဆွေးနွေးဘူးဆိုတဲ့ဟာမျိုးပဲဖြစ်နေသေးတယ်လို့ထင်တယ်တခြားဒီစစ်တပ်တွင်းမှာစစ်တပ်ကိုဥဆောင်တဲ့တခြားသူတယောက်ယောက်ပေါ်လာရင်တော့ဒါတွေ့ဆုံဆွေးနွေးမှုဖြစ်ကောင်းဖြစ်လာလိမ့်မယ် dialogue ဆိုတဲ့ဟာဖြစ်ကောင်းဖြစ်လာလိမ့်မယ်ဘယ်သူတွေပါမယ်ဘယ်သူဆွေးနွေးမယ်ဆိုတဲ့ဟာကအဲ့အချိန်ကျမှလာနေပေါ်လာမှာဖြစ်တယ်အခုကတော့ဆွေးနွေးမှုအနေထားဟိုတော့မရှိဘူးဆိုတော့သူ့ရဲ့ trap ပေါက်သူကတော့စ조사နေတယ်မရေရမရေမသေးကြတဲ့အနေထားပဲဖြစ်နိုင်ဖြစ်သေးတယ်လို့မြင်ပါတယ်တော်မတင်ကြီးမကြပါဗျာအဲဆိုတော့နောက်တစ်ခုကဒီတက်တွင်းပိုင်းဆိုင်ရာနဲ့ဆက်ဆက်ပြီးတော့ပေါ့ဗျာဒီစစ်ကောင်းစားမင်းအောင်လိုင်းဟာအခုအချိန်မှာဒီဘက်ပေါင်းစုံကတန်ခဲပိတ်ဆို့မှုတွေအကြားမှာတော်တော်လေးကိုစိတ်ဖိစီးနေတာကျွန်တော်တွေ့ရပါတယ်အဲပြီးတော့အခုကြုံနေရတဲ့အချက်အသေးတွေကိုဟိုမဖြည့်ရှင်းနိုင်ရင်အခြေအနေမဟန်ရင်ဒီစစ်ကောင်းစားမင်းအောင်လိုင်းကိုယ်တိုင်ဥစည်းတဲ့တက်တွင်းမှာတော့သူ့ကိုအာဏာပြန်သိမ်းတာမျိုးတွေဖြစ်လာနိုင်ရှိပါတယ်ဒါကြောင့်မို့လို့သူကဒီတခုတည်းသောထွက်ပေါက်ထွက်ပေါက်တွေကိုသူလိုက်ရှာနေတယ်ပေါ့လေခုနဆရာပြောသလိုသူကဘယ်လိုနီးနဲ့ထွက်မလဲပေါ့အဲဒီအပေါ်မှာမူတည်ပြီးတော့သူကဒီအချက်အသေးကြီးကိုဖြည့်ရှင်းဖို့စ조사နေတာတွေ့ရပါတယ်ဆိုတော့ဒီအခြေအနေတွေနဲ့ဒီတက်တွင်းမှာအခြေအနေဆက်ဆက်မှုတွေနဲ့ပတ်သက်ပြီးတော့လည်းဆရာဆွေးနွေးပေးပါဦးခင်ဗျာမင်းအောင်လိုင်းရဲ့စိတ်ပိုင်းဆိုင်ရာအနေအထားနဲ့ပတ်သက်ပြီးတော့လာပြောကြတာတွေရှိတာပေါ့ဗျာနော်ဟိုခိုင်ခိုင်မာမာevidence ပြနိုင်တဲ့အနေအထားတော့နည်းနည်းတာပေါ့ဒါပေမဲ့လည်းCSS ရဲ့ကောင်းဆောင်ဗိုလ်ချုပ်ရွက်စစ်ပြောတဲ့ဟာတကူဒီ Time Media တကူမှာပြောတဲ့ဟာတကူစိတ်ဝင်စားတဲ့ကောင်းပါနဲ့အနာသိမ့်လိုက်ပြီးတဲ့အချိန်မှာသူဟိုနောင်တရတယ်ဆိုတဲ့ဟာပေါ့နော်ဟိုသူမှားသူထင်တယ်လို့မဖြစ်လာတဲ့ဟာသူစိတ်တက်ကြတယ်ဆိုတဲ့ဟာ
နောက်တစ်ဖက်မှာတော့ကျွန်တော်တို့တွေးရတာကတော့သူ့ရဲ့အသက်အန္တရာယ်စိုးရိမ်မှုအင်မတန်မှကြီးတယ်အာဘယ်ဒီသူ့ရဲ့တက်တော်ဆောင်တွေလုံခြုံရေးတွေဆိုတာတကယ်အစည်းအဝေးခန်းမတွေမှာကိုခေါ်ထားတဲ့အနေဒါပြောရရင်အင်းစကားစကားအပြင်ကလူတွေကိုကြောက်တာတွေမကပဲနဲ့စကားစအတွင်းကလူတွေကိုပြန်ပြီးတော့ကြောက်တယ်ဘာတော့အချင်းချင်းမှာပဲသူ့ကိုဟိုရှင်းထုတ်ပြီးတော့တိုင်းပြည်ကိုကယ်ဖို့ကြိုးစားတဲ့ဟာတွေဖြစ်မလားဆိုတော့ဟာဖြစ်ကောင်းဖြစ်မှာပေါ့ဗျာဒါတော့ကျွန်တော်တို့ထင်ဟိုထင်မြင်ယူဆချက်ပါနောက်တစ်ချက်ကတော့အာကျွန်တော်သိရတယ်မင်းအောင်လှိုင်ကသူ့ရဲ့ဆုံးဖြတ်ချက်တွေကိုသူ့ဘာသူပဲခြားတယ်တကောတော့ပဲလုပ်တယ်သူဘာလုပ်မယ်ဆိုတဲ့ဟာကိုသိတာလည်းသူရင်း၃ယောက်ပဲရှိတယ်เนาะသူနဲ့အဲ့ဒီဟိုအဲ့ဒီမှာအာပြောရေးဆိုခွင့်ရှိသူဟိုစော်မဲလုံးစော်မဲထွန်းလည်းပါတာပေါ့ဗျာเนาะအဲ့တော့အဲ့ဒါလို့အနေထားကသူ့အတွက်မလုံခြုံမှုတွေအကြီးကြီးရှိနေတယ်ကျန်တဲ့စာကတာဖွဲ့ဝင်တွေကလည်းသူ့ရဲ့အဲကပိုက်ဆောင်တွေပြီးပါပြီးတော့သူ့ကထိန်းချုပ်မှုကိုခံနေရတယ်သူ့ရဲ့အလိုက်တင်ပြောနေရတာအလိုက်တင်အင်းတွားနေရတဲ့အနေထားရှိနေတာเนาะဒီအချိန်ဒီမှာသူကနိုင်ငံရေးအရာသူအတားကြီးယူမဲ့ထွက်ပေါက်အနေနဲ့ဆိုလို့ပြောလို့ရတာတော့ရွေးကောက်ပွဲပဲရှိတယ်အဲ့ဒီရွေးကောက်ပွဲကိုအချင်းပါခွင့်သာရရင်သူဘလို့နီးနဲ့ဘလို့မြို့မဲခိုးရမဲကိုကမဲလင်းရမဲလင်းရဒါတွေအကောင်တုံးလိမ့်မယ်သူဟိုသူများကိုဟိုဟိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုဆွတ်ဆွဲခဲ့တဲ့ဟာမှန်သမျှကိုသူလုံးလိမ့်မယ်ဒါတော့ရှင်းပါတယ်နော်နံပါတ်1အချက်ဒီရွေးကောက်ပွဲရဲ့တရားဝင်မှုဆိုင်ရာတွေအငင်းပွားနိုင်တဲ့အားတွေဖြစ်တဲ့မဲဆန္ဒနဲ့ဘလောက်ကျင်းပနိုင်လဲအဲ330ကျော်မှာသူက200လောက်ဟိုရအောင်မဖြစ်ဖြစ်အောင်လုပ်မယ်အဲ့ဒီမှာဟိုကဏန်းတွေများအောင်ပွားအောင်လုပ်လိုက်တာပေါ့ဗျမဲဆန္ဒနဲ့ပြီးခွဲတာပြီးရင်ရွေးကောက်ပွဲမှာမဲခဲတာနည်းလိမ့်မယ်ဒီရွေးကောက်ပွဲဖြစ်ခဲ့ရင်လည်းအင်မတန်မှနည်းလိမ့်မယ်ဒါပေမဲ့ဘလောက်နည်းနည်းအဲ့နည်းတဲ့အခြေကအဲဒီသူတို့ပါတီအနိုင်ရပါတယ်ပေါ့ဥပမာပြင်ကြံ့ခိုင်ဖွံ့ဖြိုးရေးအနိုင်ရပါတယ်ပေါ့ပြီးရင်ကြံ့ခိုင်ဖွံ့ဖြိုးအားနဲ့သူကအာလွတ်တော်မှာသမရလုံးနော်တချို့သောနိုင်ငံရေးပါတီတွေကလည်းဒီမှာတော့ဝင်ပြီးတော့တို့အတွက်အဲပူပြီးတော့ပြောရင်တော့ပူတက်မယ်ဆိုတဲ့ဟာမျိုးလည်းရှိကောင်းရှိမယ်အဲပူပြီးတော့ဒီတွေကနေပြီးတော့ space ယူမယ်အာဒီကောင်ထိမ့်မယ်ဆိုတဲ့ဟာမျိုးလည်းရှိကောင်းအဲ့တော့အဲ့ဓာတွေကိုသူကတော့တိုင်ပြီးတော့သွားမှာပဲဒါကြောင့်မလို့ကြံ့ခိုင်ရေးထဲမှာလည်းစစ်တပ်ကအုပ်စုတွေသူ့ရဲ့အမာခံတွေပေါ့ဗျာနော်အဲ့ဒါကိုသူဆက်ရှိတာလေသူ့အနေနဲ့ကတော့အင်္ဂလိပ်လိုတော့ buy time လုပ်လိုက်တာပေါ့အချိန်ကိုဆွဲဆန့်လိုက်တယ်အချိန်တော်လိုင်းရင်းမှာလည်းဒီတစ်ခုရှိနိုင်တာကအချိန်ဆွဲဆန့်လိုက်တာနဲ့အမျှအာလည်းငိုင်းတော်လိုင်းရင်းအေးမြို့ပြပျောက်ကြားလုပ်မယ်ဆိုပြီးတော့တက်တက်ကြွကြွလုပ်ဟိုအစပိုင်းမှာတက်တက်ကြွကြွလူတွေကကြာတော့ကိုယ့်ရဲ့တိုးတက်ရတိုးတက်ကြောင်းနေလှုပ်ချင်စိတ်တွေပေါ်လာနိုင်တယ်လေနော်နောက်ပြီးတော့ခက်ခဲတယ်ဆိုတာကိုသိသွားပြီးတော့လက်လျှော့တာတွေပေါ်လာနိုင်တယ်နော်အဲ့လိုပြောလို့ဟိုတကယ်ဟိုပဲဒေါ်လန်ရေးကိုဟိုသိပြီးတော့ဒီဟာကိုဟိုအယိုးကြီးကြီးရေခန်းခန်းလုံးမယ်ဆိုတဲ့အဖွဲတွေလည်းရှိတယ်ပြောရင်တော့စကားစစ်ကြံပါမှာပေါ့အဲ့ဒီအတွက်ကို तू ကကြိုးစားမှာပေါ့ရွေးကောက်ပွဲလွတ်ဖြစ်တယ်ဆိုရင်တော့မတရားမှုဟို fraud ဆိုတဲ့ဟာတော့ပြေဝတွေ့ရပါလိမ့်မယ်နော်ခုနဆရာပြောပုံအရာဆိုရင်ဒီအခုလာမဲ့ရွက်ကောက်ပွဲကစစ်ကောင်စီအတွက်အင်မတန်အရေးပါတဲ့ခြေလှမ်းတစ်ခုဖြစ်တယ်လို့ကျွန်တော်နားလည်ပါတယ်။နောက်ပြီးတော့ဒီမြန်မာပြည်သူတွေအတွက်ရှစ်ဆက်မှာဒီစစ်ကြုံတက်ပေါ့လေ။အဲကြုံတက်ရှင်မဲ့ရွက်ကောက်ပွဲတစ်ခုဖြစ်ပါတယ်။ဆိုတော့ဒါကြောင့်ဒါဒီရွက်ကောက်ပွဲကိုမဖြစ်ဖြစ်တဲ့နီးလန့်နဲ့စန့်ကျင်ကြဖို့ကန့်ကွက်ကြဖို့ဟို UNG ဘက်ကဒီတော်လှန်ရေးအင်အားစုတွေဘက်ကလည်းသူတို့ဟိုပြင်းပြင်းထန်ထန်ကြွေးကြော်ထားတာကြေညာထားတာရှိပါတယ်။ဆိုတော့အခုအချိန်မှာစစ်ကောင်းဆောင်ပေါ်တဲ့ဒီအထီးကျန်နေတဲ့အာဏာရှင်လက်သစ်အဲမင်းအောင်လှိုင်နဲ့အပေါင်းပါတွေဟာဆိုရင်အာဆီယံရောနိုင်ငံတကာကပါတားဆီးနေတဲ့ကြားကဒီအရတားပြစ်မှတ်တွေကိုလေကြောင်းတိုက်ခိုက်တာစာတင်ကြောင်းတွေကိုလေကြောင်းတိုက်ခိုက်တာတွေကြေကြေပြန့်ပြန့်လုပ်နေပါတယ်အဲတချိန်တည်းမှာပဲဒါတွေကိုနိုင်ငံတကာကဟိုကန့်ကွက်ရှုတ်ရှတာတွေရှိတယ်အကျိုးသက်ရောက်မှုမရှိဘူးလားဆိုတော့ဒီရှုတ်ရှတာတွေကအကျိုးသက်ရောက်မှုတော့ရှိတယ်ပေါ့လေဒါပေမဲ့လည်းထိထိရောက်ရောက်မရှိဘူးပေါ့မြန်မာပြည်သူတွေအတွက်ဆိုတော့ဒီလိုစစ်ရာဇဝတ်မှုတွေကျူးလွန်နေတဲ့စစ်တပ်ကိုအိန္ဒိယနိုင်ငံတွေရောအာဆီယံနိုင်ငံတကာအနေနဲ့ဘယ်လိုမူဝါဒအပြောင်းအလဲတွေနဲ့ထိထိရောက်ရောက်အရေးယူနိုင်မလဲဆရာဒါနဲ့ပတ်သက်ပြီးတော့လည်းဆရာဆွေးနွေးသုံးသပ်ပေးပါဦးခင်ဗျာစစ်အာဏာသိမ်းတော့နိုင်ငံဒီမြန်မာနိုင်ငံရဲ့တန်တမန်ဟို
ကိုစားပြုတန်တမန်တွေအဆင့်လျှော့တာရှိနော်တချို့နိုင်ငံကြီးတွေဆိုရင်မြန်မာပြည်မှာတန်မတ်မထားဘဲနဲ့တန်ရုံးယာယီတာဝန်ကအဆင့်နှိပ်ချလိုက်တော့ပြီးရင်အဲဟိုစစ်တပ်ကတန်တမန်တွေကိုအတိမတ်မပြုတဲ့ဟာမျိုးတွေဖြစ်တယ်ဒါပေမဲ့လည်းတစ်ဖက်မှာပြန်ကြည့်လို့ရှိရင်နိုင်ငံပေါင်း80ကျော်ကတန်တမန်ဆက်ဆံရေးရှိနေတယ်မြန်မာနိုင်ငံကနေဘယ်တန်ရုံးမှထွက်သွားတာမရှိသေးဘူးအဲ့တော့စစ်ကောင်စီရဲ့အဲကခုတတိ diplomacy failure ပေါ့နော်အဲ့ဒီအဆင့်ကိုမရောက်သေးဘူးတာမတ်တွေဗီဇာတွေမရတာရုံးမထိုင်ရတာဒါမျိုးတွေရှိတယ်နောက် sanction လောက်တာတဲ့ sanction လောက်ခံရတာတွေရှိတယ်ပုံကိုကြီးရဒါတော့မှ sanction ကိုအပြည့်အဝမလိုက်နိုင်တဲ့အင်ဒီဂျင်းနိုင်ငံတွေလည်းရှိတာဒါပေမဲ့တစ်ဖက်မှာကလည်းကျွန်တော်ခုနပြောလို့စစ်ကောင်စီကို198နိုင်ငံမှာဘယ်နိုင်ငံမှာတရားဝင်အစိုးရအဖြစ်လို့အတိမတ်ပြုတာတော့မဟုတ်ဘူးနော်ကူလာသမဂ္ဂမှာလည်းနေရမရအာဆီယံမှာလည်းနေရမရအဲ့လိုမျိုးပဲဖြစ်နေတဲ့အနေအထားသို့တော့အန်ယူဂျီကိုလည်းပြပြပေါ်ကထောက်ခံတာမျိုးမရှိသေးဘူး။ဒါတွေကဘာနဲ့ဆိုင်မလဲ။အန်ယူဂျီဘက်ကသို့ဒါမှမဟုတ်နိုင်ငံငါရောက်မာဒီဘက်ကသက်ဆိုင်ရာနိုင်ငံတွေမှာအာတွန်းအားပေးနိုင်မှု꽈တာတွေထိရောက်မှုပေါ့သက်ဆိုင်ရာနိုင်ငံတွေမှာမြန်မာတွေအေးထိရောက်မှု꽈တာလည်းဖြစ်နိုင်တယ်။ဥပမာပေါ့နမူနာအပြင်ပြောမယ်ဆိုရင်အမေရိကန်မှာဂျူးတွေကအမေရိကန်ရဲ့ပညာတတ်တွေနော်ဟောနောက်စီးပွားရေးလုပ်ငန်းတွေအဲ့တော့ဒီဂျူးတွေရဲ့အရေးက policy ဘိုင်းဆိုင်ရာမှာတက်ရောက်မှုရှိတယ်ဒါဟိုနိုင်ရှင်ပြောရရင်ပေါ့ဗျာဒါပေမဲ့အဲမြန်မာတွေရဲ့နိုင်ငံငါးမှာအနေထားကတော့ဒီညာနေတော့တော်တော်ကြီးအလန့်ဝေးပါဒါမှမဟုတ်မြန်မာပညာတတ်တွေကနိုင်ငံငါးမှာစီးရုံးနိုင်မှုနိုင်ငံငါးအသင်းပင်းတွေမှာစီးရုံးနိုင်မှုပေါ်မှာမူတည်တယ်လို့ထင်တယ်မြန်မာပြည်ရဲ့ပြဿနာအကြီးကမြန်မာပြည်တွင်းကနေပဲဖြစ်ရှင်းရမယ့်အနေအထားပဲဖြစ်နေတာကုရမယ့်ကေရမယ့်ဖြစ်နေတာစိတ်မကောင်းစရာဖြစ်ပါပဲဗျာဟုတ်ကဲ့ဆရာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါဗျာဒါကတော့ဆရာနာတိမ့်မှုနောက်ဆက်တွဲအကြက်အတင်မျိုးစုံကြုံနေရတဲ့အထီးကျန်စစ်ကောင်စီနဲ့နိုင်ငံရဲထွက်ပေါက်အပေါ်ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဒီတစ်ပတ်ရဲ့မြစည်းမ Editorial Talk အစီအစဉ်ကတော့ဒီလောက်ပါပဲဒီအစီအစဉ်ကိုတနင်္လာနေ့တိုင်းမှာတင်ဆက်ပေးသွားမှာပါ။စောင့်မျှော်နားဆင်နိုင်ပါတယ်ခင်ဗျာ။ကျွန်တော်နောက်ပါ။